တခါတော့ငါတို့မှာရွှေရောင်မြေတစ်ခုရှိခဲ့တယ်တထုံရွှေရောင်မြေပြင်ငါတို့အမျက်တွေစိုက်ပျိုးခဲ့တဲ့နေရာရင်ကျေးမှုတွေပွင့်လန်းခဲ့တဲ့မြေအသက်ရှူသလိုသမိုင်းတွေရှင်သန်နေခဲ့တဲ့နေရာငြိမ်းချမ်းမှုဟာထာဝရလို့ထင်ခဲ့ရတယ်ဘယ်သူမှမတိုင်နိုင်ဘူးလို့တွေ့ခဲ့ကြတယ်ဒါပေမဲ့ဒီနေ့မှအားလုံးပြောင်းလဲသွားခဲ့တယ်မိတော့တွေရောက်လာတဲ့တိုင်းပြည်တွေပျက်စီးခဲ့တယ်သထုံဟာသမိုင်းတစ်ခုဖြစ်သွားခဲ့ရပြီငါတို့ထွက်ပြေးခဲ့ရတယ်ကိုမြေကိုမကားကွယ်တော့တဲ့အချိန်မှာတောင်တန်းတွေစီမသိတဲ့အနာဂတ်စီငါတို့မသွားခြင်းပေမဲ့သွားခဲ့ရတယ်တထုံကိုငါတို့မမေ့သွားပါဘူးငါတို့ရင်ထဲမှာရှင်သန်နေစေပဲငါတို့မြေကိုဆုံးရှုံးခဲ့တယ်ဒါပေမဲ့ငါတို့ကိုငါတို့မဆုံးရှုံးခဲ့ဘူးသထုံဟာမြေပေါ်မှာမရှိတော့ပေမဲ့ငါတို့ရဲ့ဝိညာဉ်ထဲမှာရှိနေစေပဲဒီနေ့မှငါတို့တစ်ဖန်ပြန်လို့ထားလာမယ်သထုံပြန်လို့ထားလာမယ်